ခင်မအေးဒီဘာပရိုမရှင်လုပ်မယ်ဆိုပြီးတော့အဲ့အဲ့ဒါပေါ့အဲ့ဒါနဲ့တော့မန်နေဂျာကိုပြောတော့မန်နေဂျာကိုပြောလာတော့အဲ့ကျွန်တော်တို့ဆိုပြတာကျွန်တော်ဒီမှာမရှိဘူးလေမရှိတော့အဲ့မနေ့ကမှဒီဒီဒါဆိုးဖို့အတွက်ပဲဒီကိုပြန်ရောက်ပြီးတော့ဆိုပြတာပေါ့ဟုတ်လုံနေတယ်မြတချင်းနေလုံနေတယ်ဟောတချင်းလုံတချင်းအစ်စ်တပုတ်ထွက်နိုင်အောင်ပေါ့နော်ပြီးတော့အဟောင်းတပုတ်ကိုလည်းအနေနဲ့လေးပြန်ပုံစံပြန်ပြောင်းပြီးတော့အဟောင်းတပုတ်ကိုလည်းအဲ remix ပုံစံမျိုးပေါ့အဲပြန်လုတာတပုတ်ရှိတယ်ပြီးတော့အစ်စ်တွေလုံတယ်ဟောသူကလည်းသူလည်းလုံပဲကျွန်တော်လည်းကျွန်တော်ဟိုဘက်မှာကျွန်တော်လည်းအလုပ်ရှိတော့အဲ့လိုပေါ့နှစ်ယောက်အားတဲ့အချိန်ကိုညှိပြီးတော့လာဆိုပြတာပေါ့ဟောအနေမနေဘူးပြန်လိုက်နေရတော့အခုကတော်တော်ကြီးကိုပြောင်းသွားပြီကျွန်တော်ရှိတဲ့အချိန်ကနေအခုချိန်ရတဲ့အဲဒီပရိသတ်တွေလက်ခံတဲ့ music မျိုးစားတွေပုံစံတွေကနည်းလေးကွာသွားတယ်လို့ထင်တာပေါ့နော်အဲ့ဒါကိုလိုက်ပြီးတော့အဲ့ပြောင်းနေတာဒါကတော့ကျွန်တော်စူးစမ်းပြီးတော့ဖန်တီးနေတယ်ပေါ့နော်ဘလိုမျိုးထွက်လာမလဲတော့မသိသေးဘူးပေါ့ပုံစံတော့တကယ်တော်ကွာသွားတာပေါ့အဲ့ဒီအခုလက်ရှိဒီကျွန်တော်ကြားနေရ music နဲ့အရင်တော့ကျွန်တော်ရှိတဲ့ချိန်ကပုံစံတွေနဲ့မတူတော့ဘူးပေါ့နော်နည်းနည်းလေးဟုတ်ဘာတွေထိုင်ငငယ်တုန်းကတော့ဘာတွေထိုင်ပြစ်တယ်တော့နောက်ပိုင်းအခုတော့မထိုင်ပြစ်သလောက်ပဲဟုတ်ဘာတွေလုပ်ပြနေဆိုဟိုမြေဘဲဦးနဲ့တချင်းအစ်စ်တပုတ်တချင်းပေါ့တချင်းအစ်စ်ပေါ့လုံနေပြီးတော့အဟောင်းခဏကျွန်တော်ပြောတဲ့ဟာပေါ့အဟောင်းတော့ပေါ့ remix ဟာလုံနေဟုတ်အဲ့ဒါတွေမကြခင်နေဖတ်ဟိုချားပြနိုင်မယ်ထင်တယ်ကျွန်တော်လက်ရှိအဲ့ဖန်နေလာမယ်အစ်စ်တချင်းအစ်စ်တွေကိုလည်းဆက်လက်အားပေးပါလို့ကျွန်တော်တက်နိုင်ဆုံးစူးစမ်းပါမယ်ဟုတ်ချားရဲ့ဘာဆိုကလေးတယောက်ရပါတယ်ဟဲ့ဒါ